ဒီနေ့မှာတော့ကျွန်တော်ကတကားကိုအော်တိုပြန်ပိတ်တဲ့မောင်းလေးလောက်တဲ့နေကိုကျွန်တော်မျှောက်ပြမှာပဲဖြစ်ပါတယ်။ဒါမျိုးကကျွန်တော်တို့ဝယ်စရာမလိုပါဘူး။ကိုယ့်ဘာကိုအိမ်မှာထွင်လို့ရပါတယ်နော်။အရန်ရိုးစင်းပါတယ်။စိတ်ဝင်စားဆိုရင်တော့ကျွန်တော်နဲ့အတူဒီဗီဒီယိုလေးအစိုးထိလိုက်ပြီးကြည့်ကြရအောင်နော်။ဒါဆိုရင်တော့ကျွန်တော်တို့မူလီတိုက်တစ်ချောင်းကိုယူမယ်အစီပေါ့နော်။ယူပြီးတော့ကျွန်တော်ဒီမှာ spray တစ်ခုထည့်ပြီးတော့ဒီကောင်ကျွန်တော်တို့ဝရိတ်ဆော်လိုက်ပါ။တံပြားတစ်ပြားကိုအပေါက်နှစ်ပေါက်ဖောက်ထားမယ်။ပြီးတော့ကျွန်တော်ဒီကောင်ကိုဝရိတ်ဆော်ပြီးတက်လိုက်မယ်။တံပြားမှာလည်းဝရိတ်ဆော်မယ်။မူလီကိုလည်းဝရိတ်ဆော်မယ်။ပြီးရင်တော့အောက်ကနေကျွန်တော်တို့မူလီကောက်တစ်ကောက်ထပ်ပြီးရွတ်ထည့်ပြီးတော့မူလီကောင်းနဲ့စပရင်နဲ့ဝရိတ်ထက်ဆော်ပါဝရိတ်ထက်ဆော်ပြီးဒီမှာတန်ကြောတစ်ချောင်းကိုမောင်းတန်ဖြစ်တော့ဘူးတော့ကျွန်တော်ဝရိတ်ထက်ဆော်မယ်အောက်ကမူလီဓာတ်ရောပေးထီလို့မရပါဘူးတို့လှည့်လိုက်တဲ့ခါမှာတူပါတူပြန်ပြီးတော့ကန်နေမှာပေါ့နော်ဒါဆိုရင်တော့ပေါ်ကနေခေါင်းလေးမှာကျွန်တော်တို့မူလီခေါင်းတစ်လုံးထည့်ပြီးတော့ကျွန်တော်တို့ဒီမှာလည်းတန်ပြားကိုအပေါက်နှစ်ပေါက်ဖောက်ထားတယ်ပေါ့နော်ခဏကတိုင်းပဲကျွန်တော်တို့ဒီမှာဒီတံပြားကကျွန်တော်နေရံနဲ့ဆွဲဖို့ပေါ့ဒါဆိုရင်တော့ကျွန်တော်ဒီကောင်ကိုနေရံမှာကျွန်တော်ထားချင်တဲ့တခါရဲ့နေရံမှာဆွဲလိုက်ပါဒီတံပြားတွေကိုစကူဆွဲမယ်စကူဆွဲပြီးတော့ကျွန်တော်ဒီမှာမောင်းတန်တွေကိုကျွန်တော်အထိုက်လေးတစ်ခုဂွင်းလေးလောက်တာပေါ့ဒါလည်းကျွန်တော်တို့ပဲလောက်ရမှာပေါ့နော်ဂွင်းလေးလောက်ပြီးတော့ကျွန်တော်အခုတိုင်လေးပဲထည့်လိုက်ပါဒါဆိုရင်တော့ကျွန်တော်တကောက်ဖွင့်တဲ့ခါမှာတူပါတူမောင်းလေးနဲ့အော်တိုပြန်ပြီးပိတ်ရပါအခုလိုနည်းလေးကိုကျွန်တော်အရင်ဗီဒီယိုတစ်ပုဒ်မှာလည်းကျွန်တော်မျှဝေပေးဖို့ပါတယ်ဒါပေမဲ့အဲ့ဒါကတခြားနည်းပေါ့နော်ဒါကနောက်ထပ်တစ်နည်းအခုလိုစုပ်ထိလိုက်ကြည့်စုပေးတဲ့အတွက်လည်းကျေးဇူးအထူးပဲတင်စီပါတယ်လိုက်ပြီးလောက်ကြည့်တဲ့တူတိုင်းလည်းအဆင်ပြေပါစေလို့ကျွန်တော်ပြန်ပြီးဆုတောင်းပေးလိုက်ပါတယ်